အားလုံးပဲမင်္ဂလာပါနေကောင်းကြလားကျွန်တော်ဒီနေ့မှာဒီ Code Academy ဆိုတဲ့ဒီ website တစ်ခုအကြောင်းကျွန်တော် sharing လုပ်ပေးသွားဖြစ်ပါတယ်เนาะဒီ Code Academy ကတကယ်တော့ကျွန်တော်တို့ဒီ coding ပေါ့နော်ဒီ programming တို့ဘာလို့စိတ်ဝင်စားတဲ့သူတွေလေ့လာသင့်တဲ့เนาะတကယ်ကြည့်သင့်တဲ့ website တစ်ခုထဲမှာပါပါเนาะကျွန်တော်ကိုယ်တိုင်ကလည်းဒီ coding ကိုစလုပ်တဲ့အချိန်တော့ဒီ website ကနေပဲကျွန်တော်တည်တည်ချာချာtrain လုပ်ခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ပြီးတော့ညွှန်ပေးရရှိဖြစ်တယ်နော်တော်တော်များများအခုနေထားမှာဆိုကျွန်တော် border ရမေးကြအောင်နော်programming ပဲကူးချင်တယ်ဘာလို့တင်လဲဆိုကျွန်တော်ဒီဟာလေးကိုပဲကျွန်တော် reference လုပ်ပေးရပါတော့အဲ့တော့အခုဒီကြည့်နေတဲ့ဒီထဲရပါတော့programming ဘက်ကိုဒီစိတ်ဝင်စားတယ်ဆိုရင်ဒီ website ကိုလာပြီးတော့ဒီ catalog ဆိုတဲ့ဒီ menu လေးမှာကိုလေ့လာချင်တယ်ပေါ့နော်ဒီမှာဒီ language တွေရှိရဲဥမာ Python JavaScript HTML CSS နောက်တစ်ခုကဒီမှာဒီ category အနေနဲ့လည်းဒီမှာလေ့လာလို့ရတယ်ဥမာ AI ကိုစိတ်ဝင်စားဆို AI ကိုတွားပြီးတော့ click လိုက်ရင်သူ AI အောက်မှာပါတဲ့ဒီ course တွေကိုလေ့လာလို့ရမှာเนาะနောက်တစ်ခုကဒီမှာ career path အနေနဲ့ career path ဆိုရင်ဒီမှာ full stack engineer front end back end ပြီးလို့ရှိရင် computer science ပြီး data scientist iOS developer အဲ့လိုမျိုးပေါ့နော်အဲ့တော့သူ့မှာဒီမှာ pricing ဆိုတာတွေ့ရတဲ့အတိုင်းဒီ cost တော်တော်များများဒီပေါ့နော်ဒီ premium ဆိုမှလည်းတချို့ဒီ cost တွေက beginner အနေနဲ့ကျွန်တော်တို့ကဒီ free အနေနဲ့ကျွန်တော်လေ့လာလို့ရတယ်เนาะအဲ့တော့ကိုတကယ်လို့ free လေ့လာတဲ့ဟာတွေကုန်ပြီဆိုတော့မှကိုကဒီဟာလေးကကိုကြိုက်တယ်ဆိုတော့မှ subscribe လုပ်ပြီးတော့ဆက်ပြီးလေ့လာလို့ရပါတော့အဲ့လိုမျိုးလေးလုပ်လို့ရအဲ့တော့ကိုပါဟုတ်ပြီဘယ်လိုသုံးမလဲဆိုလို့ရှိရင်ဒီမှာကို့မှာအကောင့်မရှိသေးဘူးဆိုလို့ရှိရင်ဒီမှာ email နဲ့ password နဲ့ကို email ထည့်ပြီး password ထည့်ပြီးတော့ sign up လုပ်လိုက်ဒါမှမဟုတ်လို့ရှိရင်ဒီမှာကို့မှာ Gmail အကောင့်ရှိရဆိုရင်ဒီမှာ Gmail Google icon လေးကိုနှိပ်ပြီးလို့ရှိရင်login ဝင်လိုက်เนาะပြီးလို့ရှိရင်ရပြီเนาะ login ဝင်ပြီးရင်ကျွန်တော်အနေနဲ့အဲ့ဒါကျွန်တော်ဒါအကောင့်ရှိပြီးသားဖြစ်တဲ့အတွက်ကျွန်တော် login ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် email ထည့်မယ် password ထည့်မယ်ဟုတ်ပြီเนาะအဲ့ဆိုကျွန်တော် login ဝင်လိုက်မယ်ဟုတ်ပြီကျွန်တော် login ဝင်လိုက်ပြီเนาะ login ဝင်လိုက်တဲ့အခါမှာကျွန်တော်ဒီသူ့ရဲ့ logo ဒီ home ကိုကျွန်တော်တွားလိုက်မယ်ပြီးရင်ဒီမှာ catalog ဆိုတဲ့ဟာမှာကျွန်တော်ဒီမှာHTML CSS ကိုကျွန်တော်ရွေးလိုက်မယ်เนาะရွေးလိုက်တဲ့အချိန်မှာသူကဒီမှာဒီ free course ဆိုတဲ့ဟာတွေဒီ free course label ပါတဲ့ဟာတွေကကို free လေ့လာလို့ရဟာပေါ့เนาะဒါဆိုလို့ရှိရင်9နာရီကြာမယ်ပေါ့เนาะ beginner friendly ဖြစ်တဲ့ဟာပြီး HTML လေ့လာခြင်းတယ်ဆိုရင်တော့ဒီကနေလေ့လာပါတော့ CSS ပြီးလို့ရှိရင်ဒီပါဆိုလို့ရှိရင် intermediate ဟိုဒီလိုမျိုး career path တော့ နောက် skill path တော့ပါဆိုလို့ရှိရင်တော့သူကတော့free အနေနဲ့မဟုတ်ဘူးဒါတော့ subscription ပေါ့နော်ဒီမှာဈေးနှုန်းရှိတယ်ဒီ subscription ကျောင်းသားတော့ဒီ individual teams ဆိုပြီးတော့အဲ့လိုမျိုးတည်သက်ရှိရတယ်အဲ့တော့သူမှာ subscribe လုပ်ပြီးတော့လေ့လာလို့ရပါတော့ဒီအဲ့တော့ကိုအနေနဲ့ဒီနေရာမှာ filter လုပ်လို့ရမှာ free course တွေဆိုလို့ရှိရင်လည်းဒီမှာ free course တွေအများကြီးရှိရနော်ဒီမှာ CSS ဒီ အများကြီးရှိရနော်ဒီမှာ CSS အဲ့မှာကျွန်တော်တို့ကြိုက်တဲ့ဟာမှာကျွန်တော်ရွေးလိုက်ဥမာကျွန်တော်ဥမာ HTML ကိုကျွန်တော်လေ့လာမယ်ဆိုဒီ course ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာ start ပေါ့နော် start ကိုကျွန်တော်နှိပ်လိုက်မယ်ပြီးဆိုလို့ရှိရင်ဒီမှာသူက9နာရီလောက်ကြာနိုင်တယ်ပြီးလို့ရှိရင်ဘာလို့အဲ့လဲဒီ course ကိုလေ့လာဖို့ဘာမှမလိုအပ်ဘူး beginner เนาะ beginner အနေနဲ့လေ့လာလို့ရပြီးသူ့မှာပါတဲ့ဒီ structure ပေါ့နော် course structure ဒီမှာ1 2 3 4ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် start ကိုနှိပ်လိုက်မယ်နော် start ကိုနှိပ်လိုက်ဆိုရင်ကျွန်တော်ဒီ course တွေရောက်တော့မယ်ပြီးရင်အဲ့ဒီမှာလည်းဥမာဒီ HTML ဒီ introduction ပေါ့နော် HTML အကြောင်းကိုသူဒီမှာ course လေးလာပြီပေါ့နော်အဲ့မှာဒီဘက်မှာဘယ်ဘက်မှာဆိုလို့ရှိရင်သူရဒီစာပေါ့နော်ကိုရဲ့ဒီ description ပြီးဒီကောင်ကတော့ code editor ပေါ့နော်ဒီမှာ code editor ပြီးလို့ရှိရင်ဒီဘက်ညာဘက်မှာကြောက် output ပေါ့ကိုဒီမှာရေးချင်တဲ့ဟာဒီမှာရိုက်လိုက်လို့ရှိရင်ဟိုဘက်မှာ output ထွက်တယ်ပေါ့နော်ပြီး run လို့ရှိရင်ဒီဘက်မှာ
output ထွက်တယ်เนาะပြီးရင်ဒီဘက်မှာလည်းကိုလောက်ရမယ့်ဒီ to do list ပေါ့နော် outline လေးကဒီဘက်မှာဒီဘက်မှာလာပေါ်မယ်เนาะပြီးလို့ရှိရင်ကိုပြီးပြီဆိုလို့ရှိရင်ဒီမှာညာဘက်မှာရှိတဲ့ next ကိုနှိပ်လိုက်အဲ့လိုမျိုးတစ်ခုချင်းစီကျွန်တော်တို့ဖြည်းဖြည်းချင်းကျွန်တော်တို့လုပ်ပေးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီသူနဲ့ဒီ course တွေကိုလို့လေ့လာလို့ရအောင်ဖြစ်ပြီเนาะအဲ့တော့ဒီဟာလေးကပုံမှန် free ဖြစ်ပါတယ်ဒီအဲ့တော့ဒီ programming back ပေါ့နော်အဲ့တော့နည်းနည်းစိတ်ဝင်စားတဲ့သူရှိလို့ရှိရင်ဒီ website လေးကိုဒီ website လေးမှာလာပြီးတော့လေ့လာလို့ရရဆိုတာကျွန်တော် sharing လုပ်ပေးခြင်းဖြစ်ပါတယ်တကယ်လို့premium အနေနဲ့လေ့လာခြင်းနဲ့နည်းနည်းဟိုပတ်စံနဲ့ပေးမသုံးခြင်းဟိုညာဆိုလို့ရှိရင်လည်းကျွန်တော်စီမှာဒီ Code Academy ရဲ့ဒီ cookie ပေါ့နော် cookie ဆိုတော့ဒီပတ်စံပေးကြမလို့ပဲနဲ့ဗျာသူများရဲ့ဒီ cookie ပေါ့နော်အဲ့လိုမျိုးဟာကိုကိုယ့်ရဲ့ဒီ browser ထဲမှာပစ်ထည့်လိုက်လို့ရှိရင်ကိုယ့်စီမှာဒီ premium ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးကိုတောင်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ cookie လိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ messenger ဒီ Facebook ရဲ့ဒီ messenger chat box မှာကျွန်တော်လာပြီးတော့ download ရပါတယ်ဟုတ်ဒီ video လေးကိုစိုးတိကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်